Hello ထောက်ပံ့ကြီးခင်ဝန်တရားတဲ့ကိုမတမာနည်းနဲ့ယူထားတယ်ဆိုလို့ရှိရင်အများဆုံးနှစ်ဆပြန်ယူရတယ်နှစ်ဆပြန်ယူရတယ်ကိုက1050ရထားတယ်ဆိုလို့ရှိရင်နှစ်ဆ1100ယူရတဲ့အပြင်1050အရင်မှပြန်ပေးရဆိုအလုံးပေါင်း1150ပြန်ပေးရမယ်ပေါ့လေအဲ့ဒီ Hello ထောက်ပံ့ကြီးခင်ဝန်တရားတဲ့ဟာနောက်အလုပ်တစ်ခုတွေ့တဲ့အထိ3လတန်ကြီး6လတန်ကြီးအစိုးရပေါ့လေပေးတဲ့ထောက်ပံ့ကြီးစနစ်ဖြစ်တယ်ပေါ့လေအဲ့တော့နောက်လို့တစ်ကလည်းတွေ့ထားပြီးလုံနေပြီဒီထောက်ပံ့ကြီးလေးယူတယ်ဆိုလို့ရှိရင်ဒါစေးကြီးကျလို့ခေါ်တယ်မတမာနီးနဲ့ငွေယူခြင်းပေါ့လေမကန်နီးနဲ့ငွေယူခြင်းဖြစ်သွားလိမ့်မယ်ပေါ့လေအဲ့ကြောင့်ပေါ့လေဟယ်လိုအင်တာဗျူးအောင်သွားပြီတို့အလုပ်စဆင်ရမယ်ရက်သေးတာတိတာနဲ့ဟယ်လိုဘက်ကိုအကြောင်းကြားရမယ်ပေါ့လေမနေ့ပြန်အလုပ်ဆင်းမယ်ဆိုရင်ဒီနေ့နောက်ဆုံးအကြောင်းကြားရမယ်ပေါ့လေအဲ့လိုမျိုးအကြောင်းကြားရမယ်ပေါ့လေအချိန်ပိုင်းလုပ်တွေပါတွေကကြတော့ဘယ်နေ့ဘယ်ရက်မှာဘယ်အချိန်ကနေဘယ်အချိန်ထိပေါ့လေကိုအချိန်ပိုင်းလုပ်ပါတယ်ဆိုပြီးတော့ပေါ့လေဟယ်လိုကမှငွေသွားလျှောက်တဲ့နေကြရင်ရေးရတဲ့နေရာလေးရှိတယ်အဲ့နေရာမှာလေးရေးရတယ်ပေါ့လေအဲ့တော့ပေါ်ဝါတက်လာဆိုပေါ်ဝါတက်တယ်ပေါ့လေပေါ်တက်တယ်ပေါ့လေပေါ်သွားရင်အဲ့လိုမျိုးပေါ့လေကိုယူထားတဲ့ပတ်စံပေါ့လေဟိုဇားနဲ့ပြန်ယူရတယ်ပေါ့လေဥပမာ1150ပြန်ယူပါဆိုလို့ရှိရင်ကိုမယူနိုင်တော့ဘူးမယူနိုင်တော့ရင်စာရှိအိုစာရဲဆိုပြီးတော့ပေါ့လေကိုဘန်နေကနေပြီးတော့လာဖြတ်သွားနိုင်တယ်ပေါ့လေအဲ့ကြောင့်ပေါ့လေပေါ့လေးမသွင်းနဲ့ပေါ့လေအမှန်ကန်အလုပ်သိရတာနဲ့အလုပ်သိဝင်တာနဲ့ဝင်တဲ့အကြောင်းကိုဟယ်လိုပဲထောက်ဟယ်လိုကကိုသွားပြီးတော့သိပေးပါနော်